သွားခြင်းနဲ့သောကတွေမရှိတဲ့ကဘာချာစီနာကျင်မှုတွေတွေ့စင်ကြေမပေးရတဲ့ငြိမ်းချမ်းတဲ့နေရာတစ်ခုဟန်ဆောင်အပြုံးတွေကြားမှာငါရဲ့ဖြစ်တည်မှုကပျောက်ဆုံးလို့ခါလောက်ပဲတိတ်ဆိတ်စွာနဲ့ရှာရကုန်ကြောက်ခိုင်းထားခဲ့ခြင်းနားလည်မှုကင်းမဲ့လောကလည်းမှာကိုယ်ရောက်ဖြောင်းပြီးပြောင်းခွဲသွားခြင်းနဲ့ခါလောက်ပဲတိတ်ဆိတ်စွာနဲ့ရှာရကုန်ကြောက်ခိုင်းထားခဲ့ခြင်းနားလည်မှုကင်းမဲ့လောကလည်းမှာကိုယ်ရောက်ဖြောင်းပြီးပြောင်းခွဲသွားခြင်းနဲ့ပြောင်းခွဲသွားခြင်းနဲ့ကိုယ်ရောင်ဖြောင်းပြီးပြောင်းခွဲသွားခြင်းနဲ့